အောင်ဟောပြောဖို့ဘယ်လိုလုပ်လဲမလဲပေါ့ခင်ဗျားတို့လောဗမာစကားရေးလဲနေတယ်ဗမာလူမျိုးတောင်မှဗမာစကားနဲ့စကားလုံးရွေးပြီးတော့မှချင်းချင်းလေးနဲ့အတက်နဲ့ဆိုကျူးကျူးစားပြောပြောခေါ်နေရတာဒီလိုတွေအပေါ်ပေါ်ဟောတာကရှိတယ်လေးလေးဟောတာရှိတယ်အလားသားဟောတာရှိတယ်ဒီလိုတွေဒါတော့ကိုညာအစင်တန်းလိုက်ပေါ့ကိုညာရောက်တယ်လို့ကိုသဘောပေါက်တယ်လို့ကိုပြန်ပို့ချကြတာပဲဒီလိုတွေများများသဘောပေါက်တဲ့လူကပို့ပြီးတော့မှပြည်ပြည်စုံစုံပို့ချနေတာပေါ့နေ့နေ့သဘောပေါက်တဲ့လူကအပေါ်ရန်စားဖြူပြီးတော့မှနှမ်းဖြူပြီးတော့မှဟိုပြီးကနေကြမှာဖြစ်ပြက်ကဘာတိစ္ဆာဘာတိစ္ဆာနဲ့ညုံချုပ်သွားမှာပေါ့ဒီလိုတွေဒါမှမဟုတ်တရားရဲ့ဥပနိဒာစိတ်တကတုတ်တန်တရားဥစားမပေးဘူးကုသိုလ်ဖြစ်ဖို့ဥစားပေးပြီးတော့ချင်းမြင့်နေတာမဟုတ်ဘူးမဲ့ဖို့ရဖို့ကြီးတယ်ပဲဒီလိုတွေမဲ့ဖို့ရဖို့ဆိုတော့ကသာမန်တရားမဖြစ်နိုင်ဘူးတိစ္ဆာတရားအပိပြင်းဟောနိုင်မှာတိစ္ဆာပဲမှကြီးခန္ဓာမှာရှိပေါ့ခန္ဓာကြောင့်နားလေအောင်ကြောင့်လေဒီခန္ဓာဖြစ်တဲ့ပြိတ္တသမတရားတင်နန်းတရားဟောပေးရတယ်တို့တင်နန်းကင်းလို့လည်းမရဘူးပေါ့တစ္ဆာတရားညာနဲ့မသွင်းပေးလို့လည်းမဖြစ်ဘူးပေါ့ဒီလိုဒီဓမ္မဘုရားဟောကြားဆုံးမတော်မူတဲ့လူချင်းကိုတစ်ခေါက်ပြက်ချလိုက်ရင်အမှားတွေကိုလည်းပြင်ပေးတယ်အမှန်တွေကိုလည်းတင်ပေးတယ်အမှားတွေပြင်ပေးတာဒိဋ္ဌိပြုတ်ပြရပေါ့အပေလေးပါးတကားပိတ်ချင်းအကျိုးများတာပေါ့အမှန်တွေသိမြင်တာတစ္ဆာတရားပေါ့ဥနာတယ်လို့ချင်းမောမနာမသိတဲ့နိဗ္ဗာန်ရောက်ချင်းအကျိုးများတယ်ပေါ့ဒီလိုဒီအဲ့တော့ခင်ဗျားတို့ဒီတရားဘွဲလာရောက်ဝင်ရောက်အထုဝရကအဲ့တော့ဘာမှခင်ဗျားတို့ဘက်ကအရင်ကြီးကများတာမဟုတ်ဘူးဝိညာဉ်လေးပြီးတော့မှဟိုဝေဟောဆက်သမားတွေအဲ့တော့ကုခတ်ကျွေးတယ်လေအသားလေးထိုင်စားလိုက်ုံပဲပြီးတော့မှဟောကြတယ်လေအသားလေးဓမ္မဘုံမတက်တော့နားလိုက်ုံပဲဒီအသည့်တွေခင်ဗျားတို့ဒီအသည့်လေးတွေဟုတ်တယ်မှာဆိုဝေငှဖို့တော့ဖုန်းတို့မှနှစ်ပေါင်းခု30 40နှစ်နေပြီ35နှစ်မှဒီတရားသာတွေ့တာကိုအဲ့လိုဒီဘုန်းကြီးတို့ဒီတရားတွေ့တာကို38နှစ်ပေါ်လေ39တွေကိုရောက်နေပြီတရုတ်လေးလာစီဘူးကမှာတလောက်အထုကမှာခင်ဗျားတို့ဒီလိုလေးတွေသဘောပေါက်ဟောနေကြောနေတာအဲတပည့်တွေလည်းလမ်းစဉ်မလွဲအောင်ပေါ့ဥပနိဒာဘောင်တွင်းကမလွန်သေးဘူးကြီးအဲ့တော့ထိတိယောက်ယောက်လေးဟောပြောဆုံးမနေအောင်ဒီလိုလေးတွေသင်ပေးထားနေတာအဲ့တော့ဒီတရားမျိုးနဲ့လွဲချော်သွားရင်အမှန်တန်နှစ်နာလွန်နေလူဖြစ်ရကြိုးလည်းမနာဘူးပေါ့ဘုရားဘာသာဖြစ်ရကြိုးလည်းမနာဘူးပေါ့တာနာရင်းကြုံမှာကြိုးလည်းမနာဘူးပေါ့ဒီလိုတွေဒါမှမဟုတ်ဒီတရားတွေဘုန်းကြီးကပျောက်မြတ်မှာသူများတော့မစိုးရင်လားမစိုးရင်လားမသိဘူးပေါ့ဘုန်းကြီးတို့ကအလွန်စိုးရင်လေဒီလိုတွေစိုးရင်တော့ကများလို့လဲဒီအကောင့်ထဲကြီးကိုဘုန်းကြီးစားပြီးတော့မှစိတ်ကူးပေါက်တာ10နှစ်လောက်ရှိနေပြီဘယ်သူမှအာမပေးဘူးမဖြစ်နိုင်ဘူးမလုချင်းသာမလုချင်းသာမှလည်းဒီလိုဝိုင်းဖြစ်နေကြတာကြီးပဲစီမံကိန်းရဲ့ကြီးကျယ်လုံးအားကြီးတယ်လုပ်ငန်းကြီးကကျယ်ပြန့်လုံးအားကြီးတယ်ပမာဏကြီးကျယ်ကြီးလုံးအားကြီးတယ်အစိမ်ကူးသားမှနဲ့တလူကြီးတဲ့ဝမ်းဖြက်ကြတာဒီလိုတွေဖုံးရလွယ်လွယ်လွယ်ကိစ္စတူဟိုလွယ်လွယ်ပဲတွက်တယ်ခက်ခဲရင်မတွက်ဘူးမဖြစ်ခါမှနေရလွယ်လွယ်ပဲတွက်ပြီးတော့မှလုပ်တယ်ဒီလိုတွေအဲ့တော့တွက်တော့တွက်တာဗောဒါမှတွက်ချီရတော့မကြိုက်ဘူးဗောဒီလိုတွေအဲ့တော့ဗမာတပြည်လို့မုခုရိတ်တာဗမာပြည်တဏ္ဍတရားတရားဆိုရင်ဒီနေ့ချိန်ကမှရိတ်တပေါင်းအနည်းဆုံး1500လောက်ရှိတယ်တိရိတ်တမှာတစုဘက်တောင်ယူအောင်တော့ဖုံးကြီးဗမာပင်မကဟောစရာမလိုဘူးကိုယ်ကဘယ်ရိတ်တာမှမလာဘူးဇလုံးတရိပ်ဇလုံးရိတ်တာကတဆူတူတယ်ဆရာကြီးဦးကျော်စင်က38သိန်းလားမတီးပြီးတော့မှသူ့စကားဝင်ယောဂီကဂျန္တာဖြစ်တဲ့လူတွေကျတော့ဘုန်းကြီးတဆူအတူကံရေစက်ချပြီးတော့အတူကံခဲ့ရတယ်နောက်ညောင်းဦးရိတ်တာကတဆူတူတယ်ဒါပဲရှိတယ်ဂျန်တဲ့ဟာတွေသူတို့နဲ့မဆိုင်တယ်လို့ပဲဒါလည်းတစ်မျိုးကောင်းမှလည်းဘုန်းကြီးတော့လည်းကို့ချွေးနေတာကို့ပင်မခါကျိုးကို့ကို့သူပို့ပြီးတော့ရတာပေါ့ဒီလိုတွေကို့စီမှာစကားဝင်ရောအထူးကြတဲ့ယောဂီတွေပံ့ပိုးမှုနဲ့အဲတရတရားထက်မြက်မှုနဲ့ဟိုသဘောပေါက်ညာရောက်လေဒီလုပ်ငန်းကြီးကဟိုမဖြစ်မနေဟိုဝိုင်းပန်ဖို့နိုင်နေလေကိုဒီလိုတွေဘုန်းကြီးကလေဒီဆရာတော်ဘုရားရဲ့တပည့်သားမြေတွေကသူတို့ဆရာတော်ကြီးရေးသားဆုံးမသွားတော့မူတော့ဒီပဏိချန်းတွေကိုကြောက်တဲ့ခေတ်ကတင်ပြီးကြလာကြောက်ကြတဲ့ကြီးဖန်ဆင်းပြီးတော့မှကျေးဇူးဆတဲ့လုပ်ငန်းကြီးအထမြောက်အောင်မြင်သွားနိုင်ကြတယ်ဘုန်းတို့မိုးကုတ်တပည့်သားမြေတွေကလည်းလေဒီအုပ်စုနဲ့သာလို့ရင်ဆယ်သားမကပုံများနေတာကြီးပဲဒီလိုဒီအဲ့တော့ဟိုတက်ညီတက်ညီတောင်းယူနိုင်ရမယ်ဆိုလို့ရင်ဒါအလွယ်လေးနဲ့ပြီးသွားမယ်အလုပ်ကြီးပေါ့ဒီလိုဒီဒါမဲ့ဘယ်လိုပဲဖြစ်ဖြစ်အခုဒီနှစ်နှစ်နဲ့9လပဲရှိသေးတယ်အကောင့်တွေပေါ်လာတာအစုရေ900ကျော်လာတာဘုန်းကြီးအားရှိသွားပြီပေါ့အချိန်လည်းရလာပြီပေါ့လှူတာတာဟိုစစ်လှူတာတာလည်းအလှူခြင်းနဲ့စိတ်စိတ်လာတယ်ပေါ့ဒီလိုဒီအလုံးကြီးတိတ်ပြီးတော့မှတက်တွန်းပေါ်ရမလို့တော့ဘောတော့ကြောင့်ရောက်ဆိုလို့ဒီဓမ္မစီတွေဖူးလဲတွေ့လဲရင်လူကျင်တဲ့တတ်တာတရားတွေကဖြစ်ကုန်ကြတာတွေကိုဒီလိုတွေတချို့ကတော့လေဘယ်တရားပုံလေးသူ့တဲ့ဟိုဟိုသူကုသပြုတဲ့ဟာကိုဘယ်တရားပုံလေးရေးပေးပါပေါ့လေဒီလိုလည်းရှိတယ်ဖ
phun nó để lụt lụt bây giờ nào vậy? Thà mày, để cha, thà bảo là mồm gì đó, phải chịu gì, bằng bố mua cái, ba má mày ở đó, lụt bây giờ nào, xin nào, thà bây giờ là con đẻ bố bây giờ nào, thà mày mèo nằm trên đi đấy, từ đầu đi, rồi, xe ra cái quán bây giờ là chỉ lo xin xe rồi phải yêu, chỉ đủ chú sát để lồng anh như bà bé, từ đầu đi, rồi, cô xoan này nha, quán bây giờ bằng bố cha bố, phun đồ lại xoan này nha. ที่สีมังกรยิ้มมาเพี้ยมดีเออยานุมีอ่องอ่อมาสุนวงพงษ์ยาตาลีดานชาบรมาเล่าในดาบาเอออ่องแล้วอ่องเรามาบ้าคู่ยันเอเชียดีแบบง่ายนะเนี่ยนั่นสุยาบาบีที่บัวไปรู้ไปพี่ง่ายจะเสียเราก็เราเจ้าตัวมาเดี๋ยวดีเออเอามีอาตัวมาเลยช่วยบัวสัญญาในดาบาบ่จะอู้เรื่องเนี่ยเสร็จจะตุดูดาบาคู่เดี๋ยวดีนอกจากก็จะพงษ์เจ้ามาอีเมียเออไม่ได้เลยช่วยไม่มีดาบาว่า แต่มีดาวดูคนเนี่ยคนสูดูดาราโก้กูยังงงว่ามองนุ่มมาเนี่ยก้ามองเลือดอามาเลือดสีดาบีจีเดมันชาเดบุว่ามาบีเดบุเลยจีเดมันชาเดบุเลยเออชาวดาเลยเออปนัสสุดีพี่ของดูไม่เลยหรอมาเดบุพงศ์จวารันจะสูดดูมองดูอามาดูมองดูอามาดูอัลลูลูน่ะกูมองเลือดอามาเลือดอัลลูสีดาบีมองนุ่มมาเนี่ยก็สีดูสีดาบีเดี๋ยวดีเออตาดาเดียชีเดบุกว่าจะสูบีด้วยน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 ่าจะสูบีด
မဲ့ရေးတဲ့ချပေးရဖို့လဲဟိုမလေးဘောအခုလဲဒီတရားဘောပြည့်ရေးတဲ့ချပေးဖို့ဒီအဲ့တော့ဟိုနှစ်ဆန်း၃ရက်နေမှာတဦးရှိတယ်နှစ်ဆန်း၄ရက်နေမှာတဦးရှိတယ်ဒီလိုဒီဘောအဲရန်ကုန်မကြွားမရှင်းရေးတဲ့ချလေးတွေမပြဘူးရန်ကုန်ပြန်လာရင်လဲရေးတဲ့ချပေးဖို့ရှိနေသေးတယ်အဲ့လိုဒီဘောကဲပြောချင်တာလေးတွေများတော့အချိန်ကနည်းနည်းစားသွားတယ်ပြောကြအောင်ဒီနေ့လဲလေဒီဆရာတော်ဘုရားကြီးရဲ့အဆုံးမလေးကိုရွတ်ဖတ်ပြီးတော့မှချင်းမြင်ကြရအောင်ဒီနေ့ဟိုဆုံးမလာတော့ဆရာတော်ကြီးကပြပြနှစ်နှစ်ကိုနှိမ့်နှက်ကောက်ကောက်ဆုံးမလာတာစတော့သိုးပိတ်မညာစိတ်သေးနာတော့မညာမတာဆုံးမတော့မှာတဲ့စိတ်ဆက်နာတဲ့နှိဒန်းကအဲ့လိုခြိထားတာသိုးပိတ်မညာစိတ်သေးနာတော့ခင်ငါတဲမြပွင့်ကုန်ကြပါဘုရားဗာနာခဲ့အခါပဲလူရောနိုင်နဲ့နင်းကြုံကြိုက်ဒီအမိုက်မချွေလိုက်နေရွေးချီမကြည့်ချီနီးလင်ရည်ဒီရောင်းနှခုတိုင်အောင်ဒီပန်းကောင်းလာကွက်တော့အိုးလဲနဲ့ရှင်းနေပါကောင်းအပြေဖုံးသည်မိုးလုံးတွေနဲ့လျာမကြိုက်သာအမိုက်ပြအင်းလေးပါတဲ့နင်ဟာရတော့မကမော်ကြီးလူပေါင်းလူရသားနာနဲ့ကျမတော်ရဲ့ယခုတွေဒီအလီမလွဲအများနဲ့လည်းမိုင်မြင်းနေနဲ့မိုက်စားရင်မြင့်မြင့်လောကဤဘွားကဒုဗ္ဗာစင်းစင်းချမ်းသာခြင်းဤဒေမင်းသာနဲ့ခန္ဓာကိုတဏဘလူအမောင်မှု၍အယူပြင်းပြင်းနဲ့ကိုတင်နင်းနဲ့မဆိုင်နေမိုက်မို့နင်းရုံနေတာနဲ့သာနာကိုနင့်ညာမစုအပေါ်ပြု၍မူးမူမေးအများလေးဖြင့်နေရအပေါင်းလုံးကတုံးပြီးအယုံတို့မိသားစုကိုမှုမှုရရနဲ့အားကြလေဓမြသေးမင်းတူတန်းနဲ့ကမငင်းဆန်သာနဲ့ခန္ဓာသည်ပြပုံအပြည့်ဖြစ်လို့နေပြီရည်ရီရာသေးရဲသွားလေတရားမကြွအထုံငယ်လေအပေစကန်းသွားမြဲလာနိုင်တပန့်ဟဲ့တချိုက်ငင်းတငင်းညွညွဆင်းရဲဖို့လေထို့တို့ဘွားအနန္တလေအစာမဆုံးအများတုံးဒီအနှုံမပြတ်အောင်တဲ့ဝဲတသက်နွဲ့နဲ့အမြင့်တွေဆိုအပေတို့တို့ဥရဟိုသည်နင်းတို့လူမိုက်သွားလန်းဒီအဲ့လိုတွေတိုက်တွန်းတာတွေကမပါဘူးတဲ့လို့ပြပြနေနေသုံးမာတာလားအဲ့ဒါတွေကိုမနေ့ကပြုတ်ဖက်ချင်းမြင့်တဲ့နောက်ဆုံးဒီကုန်းနေတဲ့ဘုံညာပြန်ဆက်ထားတဲ့တင်္ခါရမျိုးဣလူဘုံနဲ့ခိုးလုံးဝန်တန်ပုထုဇန်တို့လောကရန်လုံးကြောင့်စူပန်းတော့ပြီလမ်းကြောင့်မေခင်ရှင်အဓမ္မအဝါကိုနေညာမကွာကျိုးစားရာသီခေမရောက်မှအိမ်ပြီဒီအဲ့ဒါတွေဘုံညာပြန်ဒီကုန်းဥထားတယ်တဲ့လို့အဲ့တော့ဒီသုံးမာတွေကလည်းဆရာတော်ကြီးရဲ့စေတနာနဲ့ဂယုဏဒေါသောနဲ့ရေးသုံးမာထားတဲ့သဘောမျိုးတက်ရောက်တယ်သောဘိတ်မညာစိတ်စေနာတော့ခင်ငါတဲမြပွင့်ကုန်ကြပါဖရာသာနာခေကာဝဲလူရနာနဲ့နေညုံကြိုက်တယ်အမိုက်မချွေအလိုက်နေရချေမကြည့်ချင်းနီးလင်ရည်ဒီရောင်းနှောင်းခုတိုင်အောင်ဒီဒီလူတွေကိုခမကြီးတို့ခင်ငါတဲမုံမြမကပွင့်ရမှုဆိုတော့ဖရာရင်နဲ့တော့တဆူမုတ်တဆူတော့တွေ့ဘူးမှာပါပဲဘာကြောင့်ထုတ်ကောင်းစရာတော့ပဲရအဆုံးမလင်ငါတန်ပေါက်တဲ့ကွာတဆူမသိင့်တဆူသိင့်ဖို့ဖူးဝင်တွေ့လာပြီဖူးဝင်တွေ့တိုက်ပြီတွေ့ဘူးမှာပါပဲသို့တော်ဖယောင်းနဲ့တွေ့ဘူးပင်တွေ့ဘူးညလည်းဖုံးဖုံးတို့ဆရာတော်ဘိတ်သုံးမလို့စင်မတွေ့နဲ့လာဆုံးမကြလို့ဒီလိုဒီဘာကြောင့်ဖယောင်းကိုရမကြီးတရားဟောတယ်ဆိုတော့ကပြည့်တဲ့ကြီးဘလောက်ပဲများနေကောင်ဘူးဒီပြည့်တဲ့ဓမ္မတူးတယောက်ကျွတ်တောင်းဝင်မယ်ဆိုအဲ့ကျွတ်တောင်းဝင်ပပုတ်ကိုတည်းဥတီပြီးတော့မှဟောသည်တန်တဲ့ပုဂ္ဂိုလ်ကကုသိုလ်ပြင်းနဲ့ပြီးသွားကြတာဗောခမည်းတော်ကျွတ်လို့လေဖယောင်းတဆူတဆူတရားပွဲတော့ဧကမုချာနာဘူးပြီးသားပုဂ္ဂိုလ်တွေသို့သောကုသိုလ်ပြင်းနဲ့လာဆုံးမကြလို့တလူတွေကိုယ့်ညာအင်္ဒြေကမရင်ချက်ခကြသေး
ตลอดตาดาเนี่ยแหละไม่ปิดสงฆ์ก็จะได้ญาญญาญญาญด้วยแหละนี่ๆก็จะได้กูตะลุดิเอ้อลุเนี่ยตวยบุจုံบุจะไม่ใช่บ่าวโดนเลยตะลุบัวก็ไม่ได้หนูบ่ตะลุบุรุษก็แบบนี้เนี่ยไม่เป็นหนูบ่ตะลุพญาสงฆ์มาไม่กินตาดาเนี่ยไม่จုံหนูบ่ตะลุเสียก็อุบาลนี่แหละติสสารเตียมาคองที่ตับปีกะล่ะติสสารเตียมาคองที่ตับปีกะล่ะปิๆๆๆค่อยจะสงฆ์มาได้เสียก็อุบาลนี่แหละไม่สงฆ์หนูบ่ เราเสียก็อุบาลนี่เดียวอามนาเยจีเดแม่ผู้ยายีมาดาโมจิตตอานานาแม่ผู้ยายีมากัลยาณมิตรจีตุบลาผิดเลยตรอแม่ผู้ยายีมากัลยาณมิตรจีตุตรอตู้จอมตวยละกว่าละกิสสาปิดาเวเปียตรอพะยะกะอะผิดเดนเนอะผิดเดนเนชินตาริบุตรขอดูมาจิตตตาริบุตรเออแม่ผู้ยายีมากัลยาณมิตรบลาจีตุจีเลมะมาเปียแม่ผู้ยายีมากัลยาณมิตรตู้จอมโดนลงยะเลเปียตรอพะยะกะตารุขอดา ถามโหเค้าแม่จะถ้าพุทธญาณตาตัปปริยีตีดาบ่อย่าถ้าพุทธังหุบได้มาตัวติสสารเตียะในปี้เปลี่ยนห่อจะซุ้มมาเดตะตาสยากองตมากองเนี่ยโหปริยีตีดาบ่ไม่อยากอยากชาพุทธะมีไว้จะตีกาจานครน้อสกามาเปล่าเลยเปียตะคนนี้เนี่ยอามาเปล่าเลยสิเดเปียได้อย่างเลยเนี่ยเลยจริงอลาฤตวะจึงท่องคนน่ะโกเนี่ยจริงปามาเลยเยจริงพระโกเลยไม่ตะละมามาทันยาเออลุงก็ต้องนบ้องนะต้องมาชอบเสียจอดออกมาตะละอิ่มบ้องเหมียวๆตัว อายุจะก็อายุจีนหลอมาร้านหลออีมาอาดีดาเว้ยเนี่ยเชิงกาโดยปูปี้ดอล่ะอายุไม่จีไปบุล่ะปูเสียเนี่ยกูห่มเลยหลอไม่ปี้ได้กูเลยติสสาใส่ห่อจะซุ้มมาบ่ซุ้มมาจึงค้ามาบ่ดิหลูดิเอ้อดอมโมจีรุจินเสียหลอพะยี้หลอดีคณะปริตตมะดีนาหลออยู่ญาณเชิงวินเนี่ยเบเสียหลอห่อได้เตียเมียวพี่ดินาบ่าเด้โหล่ะตู้ห่อเนี่ยปริตตมะแป๊ดตั่วได้ปริตตมะเนี่ยตันตระเนี่ยดูเนาะ ตันตระเป็ดเตียละโดมปริตตตมเป็ดเตียละปริตตมเสร็จเตียละตันตระเสร็จเตียละวิบ้านเนี่ยกูว่าวิบ้านเนี่ยญาณชี้อ่ะเม้เด้ปริตตมเด้ปริตตมเสร็จเตียละตันตระเสร็จเตียฮ้อเนี่ยธรรมหุเตบุบ่พะยะก็ตันตระเป็ดเสร็จจริงลงมาดีตานะอมวยทากระดาอีเว้ตันตระเป็ดเตียตันตระเป็ดอุนาติลุตตัวละก็ตันตระเป็ดเตียละออมิทาบ่าธรรมเค้ามารู้เปล่าก็บาพี่ดีอุเบนาเวตีบี้เนี่ยละโลกะเดมามาရှိบ่าวซื้องารู้พะยะดิตะสุมาป่วนนามรู้ซอเว้ พระยะเปิ้นละดิอยู่แจกกว่าดิโอนาติโดดเสียจริงโหโอนาติโดดแจกกันแหละคณะรู้เปียวอูละเว้ดิแม่เก่งเจมาลุ่ยฉาไม่ชี้แต่แม่เก่งจริงอ้าไม่ทุบบาเป็นเนี่ยโอนาติโดดเนี่ยบ่ไม่อยากไหนดิหลูดิดาเป็นปะดุอูจริงมาแลบ่โมจริงลงมาคณะรู้อะမျိုးสงตะคาเดโหนักงานญาบ้าดิโดยโลชิงสราดรมุมิสราอนาดิดอดิโกอูเบ้โกมาปะดุมามามะหล่นไหนแม้เน ปยินนี่จุ่งล่ะอะกะบลาติสาชีรีลงไปเนาะเนนาดิเอาล่ะไอ้ตัวเยดิผีรู้ผีเนี่ยดิหลูดิผีรู้มามาจิรอเออโหบวชเป็ดเป็ดที่ตัวได้แหละอายิเว้กบ้าจ่อไมเคิลเจสันโหจีดันเปนเจนโหเลิกก็เมญนาปิ่เปลี่ยนท่าล่ะนอกเบิ้นโหตีตัวล่ะเว้บะรู้ลุบีก็ล่ะดิอู่เบ้โหลินรู้ยะมะแลบ่กั่นจูเบ้โหโหล่ะบะรู้เป็ดญานกูบี้ติก็ล่ะปิ่เปลี่ยนนี่เปียวแล้วไม่อยากไหนมุเลยตะโลไม่ท่าบ่าดาหมอติชู่โหบุรุษบาตา ทีจ้ะรอบาได้ถั่วยะบอกปู่กูสรอะดิตะหลูดิพุ่งนุพญาบิดิกะดอริกะดิโลกิโลตองเนี่ยแหละถั่วยะบอกล้านเนี่ยถ้าหมอกตัวเนี่ยนะเว้ยโลกุตตระโตองอะตองจุรเนี่ยอุนาติโลดะนิพพานหมอกตัวเนี่ยนะเว้ยกูตองน่ะตะบงมามูดีเด้อโลกิโลญาณใต้ปี้เดปู่กูริกะพญาบิดิกะดอริกะไนท์ทุบปี้ดิกะละโลกิโลตองจาซะยอดาลงปอกตัวเดปู่กูเนี่ยถั่วยะปอกตัวเดปู่กูเนี่ยอวิเทรุผิดตัวได้ฮะเนี่ยผิดๆๆไปอุนาติก็ไม่รู้ผู้เว้ยดิ อุณาเดรมันรู้เออถั่วยะปอกถั่วยะปอกเนี่ยเบ้ถั่วตัวเลยไม่ได้กองไล่ตาหุบล่ะอุณาเตวอกาเนี่ยถั่วปิดกะล่ะโมมนามันได้นี่บ่ยอดตัวเลยถ้าถั่วยะปอกเปียวไปมาบ่ติโลดิอุณาเตอีถั่วสั่นท่าดาเนี่ยอนิจจังเนี่ยแม้อุณาเตอนิจจังเนี่ยดาถั่วยะปอกเลยเปียวรู้ผิดบ่มล่ะผิดบ่ครับพุ่นรู้เสียรบิอะสมมันอุศีดีบ่นาศีดีบ่หุบล่ะเออตะสุศีดีดาบ่ ตะลุรีเปมารีตอมะตะซูชีหลุพยาก็ฮ้อทาดีดาเบ้ตะลุรีเอ้อถั่วยะปอกสรแล้วกองเนี่ยเตียเนี่ยแม่หาดิอนิจจังเนาะซั่วสั่นดาတော့โอชีนาชีตีชีดิซั่วสั่นดาတော့ดาบลุลุถั่วยะปอกโหลลักขันโหลขึ้นมาเลยพยาอะดูတော့ก็อุนาติปันตระเวอะก็เลยอ่ะโมมนาเมอุนาติปันตระเวอะก็ละถั่วหมี่ยวไปတော့มาโมมนาเมโมมนาเมตะเนี่ยนิพพานยาวจောက်ออกมาอะไรมาถั่วยะปอกสิตะลุรีดาโมเค้าแม่จิรุอาทุณาติ ဟုတ်လားမဲ့ဝိဇ္ဇာတို့အာထုတ်နေတာဒီမဲ့ခင်ပညာမဲ့ခင်ဟုတ်လားဟိုစက်ကုံဥဒ္ဓဘာတိညာနာဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောကဥဒ္ဓဘာတိဓမ္မစကြာမှာ၅မျိုးပရိယေနဲ့ဟောထားတာပဂရိမျက်စိမိတ်ပြညာမျက်စိနဲ့မြင်ရတာကိုဒါမှမဟုတ်စက်ကုံဥဒ္ဓဘာတိ
ဟုတ်လားညာဏဥဒါပါတိညာနဲ့မှညင်ရတာတလူတွေညာနဲ့ပညာနဲ့တူတွေပညာဥဒါပါတိအမှန်ထိုးရင်သိလို့လည်းပညာလို့ခေါ်တယ်အမှန်သိလို့လည်းညာလို့ခေါ်တယ်ထိုးထိုးထိုးနဲ့သိတယ်လို့လည်းပညာလို့ခေါ်တယ်တလူတွေအဲ့တော့အမှားကိုပယ်ချမ်းလို့သူ့ကိုအမှားကအဝိဇ္ဇာအဝိဇ္ဇာပေါ့အဲ့တော့အမှန်ကဝိဇ္ဇာပေါ့အမှားအဝိဇ္ဇာပယ်ပြီးဒီကလာအမှန်ဝိဇ္ဇာညာလို့လည်းဆိုနိုင်တယ်အာလောကဥဒါပါအလင်းညာပေါ့အမောင်ခွင့်ပြီးအလင်းညာဆောင်တာအဲ့ဒါအာလောကဥဒ္ဓပါရီဒီလိုဒီမဲ့ခင်ချင်းကအမထုတ်ပါပဲနဲ့ဘုလိုပြီကလာမဥမနာမသရနေပါထွက်မြောက်နိုင်မလဲဒီလိုလိသဘောပေါက်ထားကြပါဒါမှမဟုတ်သူများပဲစားပြလမ်းမဆုံးကြပါစေနဲ့ဖခင်အဲ့ဒါလားခန္ဓာမာတော်မူတယ်သူများပဲစားပြလမ်းမဆုံးကြသေးနဲ့ကိုညာနေရတာကအသုံးချတာပါစေညာရှိဖို့လိုတယ်တို့ဒီသစ္စာတရားဆိုတော့ကခင်ဗျားတို့ညာရှိတဲ့ပုဂ္ဂိုလ်များမှလက်ခံနေတာဒါမှမဟုတ်ဘုန်းကြီးကခဏခဏခဲအမေးဖြေလေးလုပ်လို့ညာနဲ့မှစိုးရနေသေးလို့ညာနဲ့မှတန်နေတောင်သိနေသေးလို့ဒီလိုဒီဖះအဆုံးမဆိုတာတာနာတော်သည်ဘယ်လိုပုဂ္ဂိုလ်ထာမတည်အဲဒီမှာဝင်နေကြတယ်ဘုန်းကြီးတို့တရားနာနေကြပုဂ္ဂိုလ်တွေချင်းချင်းသိသွားပြီနော်အဲ့တော့ခုမှခုဝင်လာတာအခုမှတ်ထားကြတော့ဘောညာရှိတဲ့ပုဂ္ဂိုလ်များမှာဖះအဆုံးမကလက်ခံနိုင်တာဒီလိုဒီအဲ့တော့ခင်ဗျားတို့ညာကြတရားဒီအိုနာသေးတယ်လေဒါခန္ဓာရရင်တော့အိုရနာသေးရမှာဘောခန္ဓာရတယ်ဆိုတော့ကဒါရုပ်ခန္ဓာတပါးနာမ်ခန္ဓာ၄ပါးဒီခန္ဓာရတော့ဒါအိုရနာသေရမှာဒီလမ်းနေကတော့မိတိခန္ဓာမျိုးပဲဆိုဟိုဘက်အိုပြီးတော့နာနာပြီးတော့သေဒီလမ်းနေနေသွားနေရတာပဲဒီလိုဒီဒီအိုနာသေဝောကာဒီဆိုတန်တရာတွေကထွက်မြောက်ဖို့ဆိုဒီမဲ့ခင်ညင်မှလို့အချာမရှိဒီလိုဒီဒီလိုသဘောပေါက်တာပါသုဘိတ်မညာစေသေးနာလို့ခင်ငါသေးမြပွင့်ကုန်ကြသာဒီခင်ခင်ငါသေးမြပွင့်ကုန်ကြသာဖရာသာနာခေကဖရာသာနာသုဘိတ်မညာစေသေးနာပါလို့သုဘိတ်မညာစင်သာသုဘိတ်မညာစင်သနာလောကိငါသနာဖွင့်ကုန်ကြသောဘုရားသာနာခေအကားဝဲလူရနာနဲ့နင်ကြုံကြိုက်သည်အမိုက်မချွေအလိုက်နေ၍ချီမကြည့်ချီနီးလင်ရည်ရည်ရောင်းတော်ခုတိုင်အောင်သည်ရည်ရည်ရောင်းတော်ခင်ဗျာကျွတ်တန်တော်လည်းလေကြတာနော်ရည်ရည်ရောင်းတော်လည်းလေကြဘယ်ဖျားတော်မှာဟိုဖျားတရားပေါ်တော့သောသောပြောလို့ရုပ်နာရောနာရောနာမှုမှာသူတို့ထိထိမိမိညံတွေးတွေ့အောင်မနာကြဘူးကြလို့ဒီလိုဒီယောဂရောင်းဝန်နဲ့ထိထိမိမိမရှိကြကြလို့ကျောင်းရံဝန်းနဲ့အများနဲ့အဲတရားပေါ်ပြီးတော့ဖုတ်ဘက်ကထားသားလည်းပြီးတော့ကြဗျာနာပဲဒီလိုနဲ့လမ်းဆုံးမကြလို့ဖရာဆိုတာကတော့အကျိုးရှိမှအကျိုးရှိသေးခြင်းလို့ဆုံးမထားရည်ပဲတော့ဖရာဆုံးမတော်တို့မြည်သည်တရားတစ်လုံးတစ်လုံးနဲ့တို့သည်ဟုတ်တယ်မှန်းနဲ့အကျိုးရှိတဲ့ဒီအင်္ဂါသုံးခြင်းနဲ့ပြည့်စုံလာရည်ပဲဒီလိုဒီတန်ကောင်းလာခွေတော့အိုလည်းနဲ့ရှင်းနေပါကောအပြည့်ပုံနေမိုးလုံးနေတဲ့တရားမကြိုက်တာအမိုက်ပြအင်းလေးပါတယ်နင်ငါရတော့မကမောင်း၏အဲ့အဝိဇ္ဇာကအမှောင်ပဲနော်အဲ့အဝိဇ္ဇာရဲ့ကြည့်လို့ရှင်ဆရာတွေသုံးမှတော့တဲ့အဝိဇ္ဇာမသိခြင်းခုမျိုးတဲ့မှာတစ္ဆာလေးပါမသိတာအဝိဇ္ဇာသိကောင်းတာကိုမသိမသိကောင်းတာကိုသိတာအဝိဇ္ဇာမသိရင်တခဏတူဝေခြင်းကိစ္စရှိတာအဝိဇ္ဇာဖုံးတတ်တဲ့သဘောလည်းရှိတာအဝိဇ္ဇာဖုံးတတ်တဲ့သဘောရှိလို့အဝိဇ္ဇာကအမှောင်လို့မဆိုနိုင်ဘူးလားနောက်ကမိစ္ဆာညာလို့လည်းခေါ်သည်ဒါကြည့်လို့ရှင်ဆရာတွေတုံသင်ပြသတော်မူတဲ့အဝိဇ္ဇာရဲ့မသိခြင်းခုမျိုးလောက်မိတာပါအဲ့တော့တန်တရာလေးတွေတန်တရာအမှောင်နဲ့စံတဘဝခီးသွားကြရတာကိုဟုတ်ဘူးလားအမှောင်နဲ့မှဒီမှောင်နဲ့ဆိုတော့အမှောင်နဲ့မှညံ့မျက်စိတင်ကိုအလင်းမရပါမနဲ့ကုသိုလ်ဆိုတော့ညာချေဟုတ်ဘူးလားအကုသိုလ်ဘဲချေဟုတ်ဘူးလားဘဲချေညာချေလမ်းလိုက်ကြတော့ဒီမှာကြောက်ထဲကြကြကြတာဘောပဋိသန္ဓေကြောက်ထဲကြကြကြတာဘောကြောက်ထဲကြတော့ဟောအနာရတာကနာယောကအနာရတာဒီတလရဏပြေထဲတာဖတ်တာကသူးတော့တဲ့ဒူတာဝေဒနာကမခံနိုင်တဲ့ဝေဒနာတွေပေါ်လာတာဝိညာဘောလာတော့ခမကျေတို့ဒီဝိညာတက်ရတက်တာတက်တာကြောင့်ဆေးရှားတာကတဏှာဆေးသိမ့်ပိုက်မိပြန်ပြီဆေးမလင်ညာပြီထက်ကံများပြီအကန်းကအငြိမ့်တိလမ်းသွားပြန်ပြေးခြင်းတို့ဒီမဲ့ဆေးကမှခဲခုတ်ဗလားကိရိတာကညံမျက်စိတွေကိုအလင်းများတဲ့ပုံကိုယ်တို့ဟုတ်ဗလားအလင်းဖွင့်ပေးတဲ့ကညံမျက်စိဒါမို့ဒီမဲ့ခင်ညင်းစီညံမျက်စိတွေကိုအလင်းရတဲ့လို့အထုတ်သဘောပေါက်တာပါဒီလုံးမှာအမထုတ်ခြင်းအမထုတ်ခြင်းစီပါကကံပါမွာသေးလို့ကံတက်ချေခြင်းစီလို့ဒီသူတော်ကောင်းညာဝေခဲ့ကြပုတ်ဝေခဲ့ကြပုဂ္ဂိုလ်များမွေတော်လည်းအကန့်လေးမွေလာတာနေတော်လည်းအကန့်လေးနေတေတော်လည်းအကန့်သေးသေးသွားတာအကန့်လေးမွေတဲ့အကန့်နေနေတဲ့အကန့်နေသေးတယ်သူတို့သူတို့နဲ့တန်တရာရှိခဲ့ကြတာဒါမှမဟုတ်မဖြစ်ဘူးတော့ဘုရားမရှိဘူးဆိုတော့ဒါပညာနယ်ပဲကပြောရတာကိုတထေးစေကျိုးလည်းဖြစ်ဘူးလားပါသူတို့အကန့်နေပဲဟုတ်ပလားပရိသရိဧကလည်းဖြစ်ဘူးလားပါသူတို့အကန့်နေပဲဒီကျုံသူနဲ့ဆက်ကြမင်းလည်းဖြစ်ဘူးလားပါသူတို့အကန့်ကြီးပါပဲနာမည်စကြမယ်မြမမင်းနဲ့လည်းဖြစ်ဘူးလားဘာဖြစ်တော့အကန့်နေပါပဲဒီလိုဒီဖျားပွန်းတော်တဲ့အကန့်တွေကိုဆေးကုပေးခြင်းလို့လေးသိကြီးကဘာလို့ဒီသူဘတုတ္တပါရမီဖြစ်ရလို့ဆေးဟုတ်ပလားပါရမီဖြစ်တော့ဆေးရှားလာတာဆေးဖော်လာတာ
Pia pia dekat si polu bi dabi. Di ni ada dia bi kala. Oh la di dalam dia bi la dia ada barang lain la kerja semua tu kah si lekura. Terus ni, elo si lekura tu kemarin aku makan ni ye, kan ni ni lo, kan dah si ni lo, terus mah bi apa la. Ada pia bi dekat bumi ni, no. Elo kui dekat mah anai ni, oh la kau mah dekat anai ni kah lepoh ni de. Elo kui ni bi de, oh ni mau lo jinan jilo ni. คุยเสียงอ่ะแต่น่ารอโอ้อาตาชอบเขาเลยมีรอปุ๊บจะบุลองพี่รอคุยแอบชอบพี่รอละกูน่าจะการกระทัดเสกเขาเสกเทปุ๊บเสกเทปยังรู้คุยแอบขอแม่นะคุยแอบดีใจมาลาเราพาที่รู้มาลาเลยเสกูมาขายยังรู้เสกูมาขายยังรู้เสกูมาขายเนาะอันน่าเจ้าชิ้นรู้อันน่ามาเจ้าชิ้นรู้ละคือตู้อันน่าเจ้าชิ้นเสกูไปมาขอเราอุบมาลาเป็นเนี่ยชอบพี่เลยกูที่กูคุยเลยมาดูมีนักคุยมาดูเบี้ยมาละ ดีเดบอดีเบ้ได้อุบมาอุบมาเมียขมายจุดูพี่ยังก็เสียเลยกูไปละเอาละขมายจุดูว่ากูขันเดี๋ยวมาปากเกย์จ้ากูมาขันเดี๋ยวมาปากเกย์จ้าตลาดบ้าแม่แม่บ้าแม่แม่แค่จ้าอุบมาอุบมามะก้ามุนอ๋อมะก้ามุนเลยกูพิจิตรงามมาเลยจ้าเดี๋ยวนี้เดี๋ยวมึงพี่ยังก็อุบมาเบลีมาขมายปุ๊ดูจริงจ้ากูตีทันเลยเดี๋ยวอุบมาเบลีกันจ้า จีน่ะโอ้ตั้งแต่เราเล่นอะไรส่งเลยหน้าบ้ามาเอาเปล่าตีบีดอ๋อมวยพยามีมวยบีดอ๋อโอพยามีโอบีดอ๋อหน้าพยามีหน้าบีดอ๋อตีพยามีตีบีดอ๋อมวยพยามีมวยบีดอ๋อโอพยามีโอบีดอ๋อหน้าพยามีหน้าบีดอ๋อตีพยามีตีบีดอ๋อมวยพยามีส่งเลยหน้าบ้ามาเกี่ยวกับเชาดีบ้ามาพวกเราเจอเราเจอเราเพื่อเสียรู้ว่าเพื่อเสียเรามาเชาดีบ้ามาเดี๋ยวนี้เกี่ยวกับเชาดีบ้ามาส่งเลยหน้าบ้ามาหน้าเนี่ยในข้างลูกข้างยา เอาล่ะกินบุหรี่ไปกินดูไปกูรู้นะในข้างลูกข้างยาตอนนี้ทางไหนเด็กกูจีดันเสกูรันเนี่ยจ้ารอคุยไม่แม่ละก็จ้าราแต่รู้ดีดาวมุกเขมรปุรุษนี่หรอกะชิจูดีอาเมชิดะปุกุรุปุรุษนี่หรอกะดีอาบีเนี่ยเด็กว่าอาบีไม่กินอาปุกุรุปุรุษนี่หรอกะดีพยายามปารุคนมาขันได้ดีอาปุกุรุปุรุษนี่หรอกะดีปุรุษนี่พี่เด็กรู้เบี้ยวเลยเนี่ยสินะบุมดามาก้าวไม่บุลา เอาล่ะลูกยินเดียมาข้าวมุนอ่ะปุรุษินกันดีเนี่ยเขามาดูตั้งแต่ราชินีบ่มาข้าวมุนอ่ะเดี๋ยวรีดามุปุรุษินสิละเพียบยามาตารุมาข้าวบุตารุละข้อมาขานายบุปุรุษินอ่ะเพียบตารุข้อกันเดียวข้อกันเดตารุเพียบตารุข้อกันเดปุรุษินอ่ะข้อคนนั้นเด็กกว่ามาเดี๋ยวรีพี่ก็ตารุมาข้อยินลูกที่แกมีรู้มาฮันนี่บันนี่มีอะไรมาข้อรำมาบุข้อเลี้ยงเป็ดที่ดามาสูรุมาขึ้นหน้าท้าบีกันละ ตอนนั้นก็เป็นมาขอละมาขอยินเรามาบุขอยินไรดามาเดี๋ยวรีเอรูปุรุษังกิริยาลุ่มยันลุ่มตัวเดียวบันดีเดียวพยายามตารุกข้อลงมาบีรับบุไงชีวิตมีตัวเดียวบันดีตัวบาบาบลาปุรุษังกิริยาลุ่มน้องตัวบาบาบลาเอเบลีบันเดียกันเชียงบีตัวบาบาบลาส่งนั่งกูจบใครมีว่าสร้างกูชีวิตตัวบาบาบลาปัจจุบันก็รีบไปเนี่ยตัวบาบาบลาแม่บุญในบ้านเนี่ยพยองตัวบาบาบลาหลังนี้เนี่ยพบละพยองเส้นตัวบาบาบลาอากาศกูไม่จำมาบาบลาพยายามเออรูรี ทำไมจู่ๆกินได้อุ้ยได้ร้านนี้เช่าเนี่ยจ้ารออากาศดีเอ้กุยดีเอาเปล่าอาม่าได้ยืนดีตุลุรีน้ำเบลล์ลำบากเป็นลำบากไม่ดูกระจาบุไม่ดูดอกไม่สู้กับตั้งแต่เราเลี้ยงเลยเอาเปล่าอาการอะไรยังไม่ได้ลำบากลำบากเราโชว์เลยโชว์เลยเราหน้ายาหน้ายาเราปีเดียปีเดียละยังไม่ได้สู้เราเลยดูสู้เราเลยหัวเรานาดูเสียช้าเสียช้าเราเสียบเสียบพอไปดูเสียช้ามาเสียมาเราได้ยังไม่เสียมาเราทักกันยังไม่ก็ไม่รู้มาอันยังไม่ได้ลำบากยังอยู่อาการลำบากเราโชว์เลยม
ဒါမှမဟုတ်ခင်ဗျားတို့ကမဖြစ်ဘူးတဲ့ဘောမရှိဘူးဆိုတော့ခင်ဗျားအကောင့်လေးတွေမှာယူပြီးတော့မှဟုတ်ဗလားဖြစ်ဘူးတယ်လို့ခင်ဗျားတို့ကသိကူးရင်မနေကြနဲ့ကောင်းတာကဖြစ်တာကတရားတကမကောင်းတာကအသင်ချေနာတာတော့လူတဲ့ဘောလေးရဖို့ရေအပယ်လေးပါဘွားတွေကဟုတ်ဗလားထောင်သုံးသိန်းဂျာညာခရရာနောက်တဲ့ဘောရဖို့ရေအပယ်လေးပါဘွားကသိမ့်တန်ညဂျာညာခရရာပြမတဲ့ဘောရဖို့ရေအပယ်လေးပါဘွားဟုတ်ဗလားတန်းကလေးဘွားတွေအရင်ညပြူခရရာဒါပြင်းလူတဲ့ဘောရဖို့ရေအပယ်လေးပါဘွားတောင်သိမ့်တောင်တန်းကလေးတွေဂျာညာခရရာဒလူတွေအဲ့တော့အသက်တန်းတယ်လေလူတက်ကဘာမှမဆိုလောက်အပယ်သက်နဲ့လူတွေလူတက်ကဘလောက်မှစာမဖွက်တော့သူတို့မျက်စိတမြင်တရားတစ်ပြက်ပမာဏပဲဒီလိုသဘောပေါက်ထားပါဒါမို့ခင်ဗျဒီလမ်းမှန်လေးအကန့်တွေကိုဆေးကုပေးခြင်းလို့ဒီဆေးဖို့ပြီးတော့ဒါဆေးလေးမျက်စိလို့အောင်မိထားပါဒါပေဓမ္မဩဒရာဓမ္မဩဒရာဓမ္မကတရားဩဒရာကဆေးတရားဆေးအကန့်ပြောက်တဲ့ဆေးကိတ္တိကလူနာပြောက်တဲ့ဆေး
Tôi lưu đi, nụ nà bèo đẹp xe mà gạo chen thế yên, nụ nà yên bó thà yuà bà lâu nê chen thế lù bó. Hô bà là, ế rồi mà đêm mà đẹp, mẹ phơ mà yá yên đẹp bà lâu. Hô bà là, cô yên mà tăng này lù à, lù rau đẹp mà đô thơ lù bè. Tì mà kì đê thà, nụ nà yô gây nè bố gà, rì à đô đẹp mà đô nè bù. Tôi lưu mì thà bà, khả mẹ rô à, à đù rù nè nụ nụ bù khả mẹ rô à, hô bà là, nà khá mẹ yên mì bù khả mẹ rô chen nó đẹp đi phá chinh chinh đẹp đi ra lại nó khám về chứ bây giờ tập lại ta ngó là quay đó ông này lên này xin này bao gồm gì bông đi mô lô này này liền mới chạy ra mai bia yên lê bà đấy nên ngài ra đó mà gà mau y nó gà mà trên xa đó mau yên lê bà nhìn nó là quay nhà đó ta ngó chứ đó gì lê mô mau như mày này chứ ta lô gà lô trên xa đó mau yên lê bà bộ tu tu là quay nhà đó lê mình nói ông đây là anh sẽ được mau này ông mau là mau này bao mà là cái việc khai đàn đi về chỉ mấy đi về không phải ni chơi tụi mà mau này nó về ô ni mà chơi ông đây đàn này được qua tụi sẽ được mau này nó vào vô đây là quê nhà tăng ngon chơi tăng ngon chơi là ông đây đòi tụi sẽ được mau này mau mà là đâu gì là đâu cả là cái này mình nói lên tụi thợ bao qua mà về không phải là ni ông này đã làm cho mình là làm mà đuổi qua mà nó thế rồi là quê nhà tăng con gì đâu gì lên mua mông gì mày này gì mua mông là cái khác mía đi mày này là mà mua đá về mày đã khác đây lên không là thế rồi biếu qua đây khác đây lên đâu một tinh hoàng đâu một mũi gì rồi à cụ là phô đá bên mình à cụ quê biếu đá bên mình từ lâu này rồi mía này nhiều để mua vốn đi với giá mông ai giờ đó tăng đây là mía bảy bảy ông mông là để mông từ lâu đi cụ à lúc mình mà phải là bữa này lấy nhau này bên này đi không là à số mà lấy nhau này bên này đi cụ à mông này mà cho tiền bây giờ lúc này anh già đã khăng đã rồi, già nên nó mới lên đây. Thì lúc đó lúc này phải học bằng kinh ngạc, tên mồm nhà mà cả, lưỡi nhị mà cả, lưỡi cái là phá vi, chỉ cả lưỡi mà khăng nhà phá rồi này. Lúc bằng lúc ta nó này chém hai đôi cái cụ đi, anh đi mà lưỡi nhà này này, mai miền này này mai ra chuyện gì, cụ căng căng thong mà rồi, đi mà với giờ bây giờ bông nhà bây giờ khai ra đi, ở đâu cái giờ, ở đâu mù, mang cái giờ rồi, đi mà với giờ bây giờ bông nhà bây giờ khai ra, bông nhà bây giờ khai ra bây giờ lúc khăng à. ลูกค้านะลูกพี่ลูกว่าอยากได้ใครมาพี่อาถุมาไปกินตาเรื่องตาหน้าเรื่องอะไรจงอะไรจ่าดีพวกเราพัฒนามีสิ่งใดสิ่งใดพี่ได้จ่าดีถ้าว่าจะค้างได้เรื่องจุดด่างวันนี้ได้ที่จะได้หัวใจสู้มาได้เสียของอุบัติเหตุเลยมามีวันมุมมาในจ่าดีที่ปุ๊กกูรีมาจุดด่างวันมาวันมาอุดเป็นปุ๊กกูมาที่ตาหน้ามาจุดด่างวันนั้นมันมีแต่เราไม่ทราบว่าดามุงอารุตุยันเดียฮะตามมาหกบาลามีเรื่องจุดด่างอาก้องไม่สุริยันแล้วจีบว่าค้างได้แต่ไม่ได้บอกอันนี้ตัวอยากได้แต่ปุ๊กกูรีมาละแต่ลูรีดีทุ่มมากขมิ้นอาจารย์ด้วยหรือมั้งด้วยหรือมั้งเอามาเอาไม่เน่ตอนนั้นเราไงย้อนจังดีเราไปตัวจังดีเราลุ้นสู้ยาไปไม่เลยกูแต่ก้าเอาเราชิมมาบอกว่าเดียวมามาบ้าแต่ลูรีเราดีทุ่มมากเลยเด้พยากรณ์มาเยอะงั้นเราพยากรณ์จะสู้ดีบุญเราได้เชิงนี้เด้พยากรณ์มาบุญอาชิงการันนั่นเชิงอะไรไม่ได้ขบ้าบ้าลุ้มมุ่งจานนี่มาเดียดีเด็ดพยากรณ์เรียนเราไปเชิงยาแล้วทุ่มไปแต่เมื่อใครจะรู้ไปเที่ยวมาจูนี่เนี่ยลาบตาลงไปเงี้ยมาบอกว่าดิลาบตาลงไปเงี้ยมาขาไอ้หม้อจานเนี่ยมาขาโมโหไอ้ละผมจะช่วยจริงเสียเราพี่ส่งมาทารุ่มเลยที่ก็กรรมฐานเต่าเดียมาส่งมาทารุ่มเลยเลี้ยบีมองนั่งอะไรท่ากายมูมองอะไรอันใหม่หัวอากาศตัวเล็กใส่เจ้าส่งเลยอันใจยี่เด็กแกใส่ลงมาเลี้ยวมาไอ้มึงเนี่ยไงเนี่ยมาขาโมโหเลยแต่ลูกนี่ไอ้ดอกลูกกระนั้นเลี้ยบีมองนั่งได้ในบ้านพี่เอาไว้ดามูมองอะไรใหม่ในบ้านพี่แต่ลูกนี่อุบิขลุ่นนาบิขลุ่นตีบิขลุ่นเจ้าสงเนี่ยใจลูกนี่นึกว่าไปแต่ลูกนี่ก้ามอกะบอกะอวิโยกะทีโทกะโอกะเลยใช่ไหมบ้าบีเข้าไปละไอ้รถตีสิอภิรักษ์อาถรรพ์มาค่ะยี่เด็กก็ใช่ดงมาไงเนี่ยเลี้ยวมาไอ้มึงเนี่ยไงเนี่ยมาข้ามาบูดเลยแต่ลูกเด็กว่าเบาท้าว่าเดี๋ยวมันปีนี้ชีเด็กสมากะเป็ดสมาดกูเป็ดสมาดกูพี่สิกามูเข้ามาดูกูเป็นเจ้าตัวผมไม่ติมูเอาไม่ท้าว่าลูกบางลูกอาตาหน้าเนี่ยจะมาดูยังกูดูดิอะไรมาด้วยมีอะไรเลยไม่มีนี่นี่ไม่จะช่วยมีมีโลกอีบวกกับโลกสิ่งที่ฉันมาเก่งเออเบี้ยกูฉันได้รู้เบี้ยลูกยามได้เลยสิ่งเนี่ยเบี้ยลูกเป็นข้างว่าเนี่ยมันสิ่งที่ข้างว่าอุบิยันนี่เด็ดนี่ได้ไหมยังชินที่ได้เนาะยังไม่ชินเนาะอุบิกูลิงบิดกันละกามกุมข้างว่าเลยจะมาบ่กามกุมยามยามข้างว่าเลยอุบิกันนี่เด็ดลูกกองเลยดิกามกุมข้างว่าเลยดิอุบิกันนี่เด็ดลูกกองเลยดิแต่บอกกามกุลอภิโยชูเรบุกุมยาอัตตดูดีอัตตดันดูดีแต่ลูรีอัตตชี้เนียร์เรทงงามเชี่ยเออตุรุอะไรกามกุล
โอเบก็เล่นนี่แหละกามกุณเนี่ยเบลุเป็นเค้าซี้ได้ขันษาနေจ้ะมะโอเบก็နှိမ့်သက်နေတာပဲဟုတ်ล่ะအဲ့ဒါတိထားပါတော့ဒီမှာသူတော်ကောင်းတွေကနာကြတဲ့အချိန်သူတော်ကောင်းတွေအားထုတ်တဲ့အချိန်တောင်မှโอเบကချမ်းသာပေးပါသလားကူလည်းနှိမ့်စေနေတာပဲဟောတဲ့ဘုန်းကြီးနဲ့အညာမပေးဘူးခြံသာမပေးဘူးနားတဲ့ဘုန်းကြီးလည်းခြံသာမပေးဘူးဟောတဲ့ဘုန်းကြီးနဲ့သူတော်ကောင်းတွေဟောတာနှိမ့်စေနေတာပဲနားတဲ့ဘုန်းကြီးလည်းသူတော်ကောင်းတွေနားတာနှိမ့်စေနေတာပဲဟုတ်လားသူတော်ကောင်းတွေတော့မနှိမ့်စေနေမသူတော်လုံမလုံနေတကပို့နှိမ့်စေအာကောင်းမိပါဘောဒီလိုဒီအိုးဝေးကနှိမ့်စေနားမေးကလည်းရင်းဆက်ဖို့တပြင်းပြင်းဒီလိုဒီကိုကတော့လူချမ်းသာလို့ခေါ်နေရတာအိုးဘေးနှိမ့်စေတာခံနေရတော့လူချမ်းသာလို့ဆိုလို့တော့ပါမလားနာမည်ရက်သက်ပါဘူးရင်ဆိုင်တဲ့ပုံကိုလူချမ်းသာလို့ဆိုလို့တော်ပါမလားတော်ပါပါဘုရားအပေတီတွေမှာလောင်းဆောင်ပုံကိုတွေကိုလူချမ်းသာလို့ဆိုလို့တော်ပါမလားတော်ပါပါဘုရားအဲဒါမှလူချမ်းသာပဲဖြစ်ဖြစ်နတ်ချမ်းသာပဲဖြစ်ဖြစ်ပြမချမ်းသာပဲဖြစ်ဖြစ်ဦးနာသိမလို့တဲ့ဘယ်ခန္ဓာမှချမ်းသာလို့ဘယ်ဖျားမှာမဟုတ်ဘူးဒီလိုဒီအဲ့တော့အတုမိတ်ရတတ်ပြီးတော့ညာတော်ကြီးနဲ့မှဘယ်ခန္ဓာဘယ်ဘဝဘယ်ဌာနရောက်လို့မှချမ်းသာဆိုတာမျက်စိတည်းမလျှက်တည်းတည်းလည်းမရှိပါဘူးလို့ဘုရားကိုယ်တော်မြတ်ဟောတာပါလေတန်းနဲ့ခမကြီးတို့ကလူဘွားလေးမှာချမ်းသာလို့ထင်မှအထင်မှအနေနဲ့ကန့်လိုက်လေခြင်းသူတို့ဘာပေါက်ထားပါညံမြင့်တွေကလင့်ဖို့ကြည်မဲ့ဆိုရင်ဟုတ်လားဒီမှာခဲတို့နှိမ့်ချက်တဲ့မြင်ရမှာပဲတော့ညောင်းလာတဲ့မင်းနှိမ့်ချက်နားပဲနားလာတဲ့မင်းနှိမ့်ချက်နားပဲခန္ဓာတက်ကပေါ်ကျင်တာပေါ့မင်းနှိမ့်ချက်တယ်နှိမ့်ချက်တယ်နှိမ့်ချက်တယ်ဆုံးပြေချာတာအတ္တဓမ္မနုပသနာတတိပြန်တို့ခေါ်သည်လုံးမိတ်ထားပါလူပေါင်းလူရသာနာနဲ့ကျမတို့ယခုတွေဒီအလီမလွဲ့အများနဲ့မိုက်မြန်နေနေမိုက်သားရှင်မြင့်မြင့်လောကဤဘွားကဒုက္ခဆင်းရဲချမ်းသာခြင်းဤပေမင်းအစာနှင့်ခန္ဓာကိုတဏဘလူအမောင်မှုဖြင့်အယူပြင်းပြင်းနှင့်ကိုထင်ဤပေမင်းအစာဤနော်ခက်ရထားတဲ့ခန္ဓာကပေမင်းအစာပေမင်းဓာတ်အောက်လေခံတွေပေမင်းကဟုတ်လားငါဘယ်ရွယ်မှာတတ်လျင်မလဲ50ရွယ်မှာတတ်လျင်မလား60ရွယ်မှာတတ်လျင်မလား80 90အကြောင်းများကြည့်နေလျာမလားဟုတ်လားဟိုတွေကိုယ့်ဘောမှာဓာတ်တော့ရွယ်ထားမိုးထားတာပဲနော်ခမည်းရစီမှာကောင်းကိုဖြတ်ခါနေဇက်ပြက်ခါနေလေးအကွက်နေပြုံးပြီတော့ငါဘဝရတာတော်တော်သေးတော်တော်သေးဆိုတော့ဘေးကနေတော့အကောင့်မျက်စိနဲ့ကြည်နန်းတက်တက်နဲ့စိတ်မမှန်လို့ဒီလိုစိတ်ဒီလိုဟုတ်လားအမှားမှစိတ်ပေါက်နေတာဟုတ်လားတေခံလေးဟုတ်လားကြောင်ကြမ်းပြောနေတော့မတူပေဘူးလားမတူပါဘူးဗျာဒီလိုသဘောပေါက်ထားပါဒါမှမဟုတ်ခင်ဗျားတို့ဘဝခန္ဓာရတဲ့သင်္မင်းဓာတ်အောက်လေခံနေတယ်ပဲလူစည်းစိမ်သူပဲသင်္မင်းဓာတ်အောက်လေခံနေပါပဲနှစ်စည်းစိမ်သူပဲသင်္မင်းဓာတ်အောက်လေခံနေပါပဲပြမစီတွေဆိုလည်းတင်းမြတ်ဓာတ်ကိုလဲခံနေပါပဲဒီလိုဒီတင်းမြင့်ကြတော့ဘလောက်တကူကြီးလဲဗေမာဒီဗေမာကြီးမှလည်းမတော်လန်နိုင်ဘလောက်တကူကြီးနဲ့တကြားတွေမှလည်းမတော်လန်နိုင်ဒီကျင်းသေးသေးကြတယ်ဘလောက်ပဲဘုန်းကြီးတဲ့ဖြစ်စီကားမှုတင်းမြင့်ကြတော့အမတုနိုင်ဒီလိုဒီတင်းမြင့်နဲ့ရင်ဆိုင်ရင်ဖရာတော်မှအရှုံးပေးရသေးတာပဲသို့သောဒီခန္ဓာရာဖရာကလူမင်းသုံးလူမင်းကျူမီတာကြတဲ့ခန္ဓာိုင်းမှုတော့တည်ရဲမှလမ်းဆုံးဟောတော့တာမသေးတဲ့လူကအာထုတ်ပြီးသားဒီဦးတည်ရတဲ့ခန္ဓာကြီးသွန့်ပြပြီကလားမတည်တဲ့နေပါဒီညာကဆောင်းဖို့သွားမှာဒီလူဒီတော့မတည်ရမှာတော့အထူးကြောက်သားမလို့အတိတို့တရားလေမတည်တရားလေဝအောင်အထူထားဖို့လိုရင်မတည်တရားလက်ခံထားတဲ့ပုဂ္ဂိုလ်ကတည်ပြီးကိုဘာထက်တက်ဆက်ဘာထက်တွေ့တာလိုမတည်တယ်အေးဓမ္မခင်ဗျားတို့မတည်တရားတော့အမတုတ်ကြည့်မှာပဲတည်ရမှာတော့ကြောက်နေတယ်တည်တာနဲ့နေသေးတယ်ဘောသဘောကပေါက်ကြလားအေးဒါခင်ဗျားတစ္ဆာတရားဆိုဒီလိုဟောရတယ်နော်ဒီမင်းသားနဲ့ခန္ဓာတော်တဏဘလူအမောင်မှုရဲ့အယူပြင်းပြင်းနဲ့ကိုတိုင်းနင်းနဲ့မဆိုင်နေမိုင်းပေါ့နင်းယုံနေတာနဲ့တဏ္ဍာကိုနှစ်ညာမစုအပေါ်ဖြစ်ဖြစ်မှုမှုမင်းအများလေးဖြင့်နေရဲ့အပုံလုံးရဲ့တုံမီဒီလိုနဲ့ခမကျေတို့ကဒီတိမင်းခန္ဓာတွေကိုညံသွင်းမကြည့်ပါဘူးဆိုရင်ဟုတ်ဗလားဒါဒီဘယ်လိုမြင်ရမလဲပေါ့တို့ခန္ဓာတော့ညံသွင်းမှာတော့ခန္ဓာတွေ့ရမှာတော့ဟုတ်ဗလားမကောင်းတာတွေ့ရမှာဒီလိုဒီဥပိနေတဲ့ဘယ်သူကကောင်းတယ်လို့ပြောလို့ဖြစ်မလဲနာဘိယသတ္တာခန္ဓာဘယ်သူကောင်းတယ်လို့ပြောလို့ဖြစ်မလဲဖြစ်ပါဘူးဗျာပြီးပြီမှလာဆောင်ကဘယ်ခန္ဓာအကောင်းလို့ပြောလို့ဖြစ်မတယ်လဲဖြစ်ပါဘူးဗျာတော့လောကီဂုံတင်မာများတို့ဒီပြင်းမင်းထောင်ချောက်ကြီးတွေအပဲ့ထောင်ချောက်ကြီးတွေဒီလိုဒီသူတော်ကောင်းညာနေတာအထိတ်ကွမရှိကဘာမူဟာလောကီစီးတဲ့ဂုံတင်မာများတို့ဒီအပဲ့ထောင်ချောက်ကြီးတွေဒီလိုဒီအဲ့တော့ကြက်ကြက်ချမ်းသာလေးကြက်ကြက်အပဲ့တို့နဲ့လေးလေးကြက်ကြက်ချမ်းသာလေးကြက်ကြက်အပဲ့တို့နဲ့လေးလေးဝိသကနာရဘိနုအနာရဘိနုလို့ချမ်းသာတော့လေတာနာရောကြီးပွားတာဗောတာနာရောကောင်းစားတာဗောကာမဂုအာယုံစိတ်တဲ့ခံစားလို့အတွက်ခံစားဖို့တဲ့ရှားဖွေစူးစောင်းနေကြတယ်ဆိုရင်အလားအပဲထောင်ချုပ်တွေတီထောင်နေတယ်တူလိုက်တာဇလုံးမေဒါပါဒါမဟုတ်ခဲအပဲလေးပါကြဒီပရမသဘောကကြတော့ဟိုတတိသောတကြွယ်သောတမွဲသောမရွေးဘူးနော်ကိုသွားတဲ့လမ်းစဉ်တိုင်းကိုအထုတ်တဲ့လမ်းစဉ်တိုင်းအကျိုးပေးကြမှာဒါပေမဲ့ဒီမတိတရားမတိတရားဆိုတဲ့ကခင်ဗျားတို့ဖျက်ပွန်လမပေါ်လာတာဒီတင်မင်းကတော့ခါတတ်ချင်းလာပြီ
白月嘛打来没来？白崩山的打来没来？白尼亚嘛打来没来？白月好了，白青嘛打来没来？白尼嘛打来没来？白月嘛打来没来？白不格里别查来没来？这路里面面的，好了，巧妙情缘你得看他，巧妙情缘对面，都有一个表个比例，好了，对面一个毛头个，过在桥下摇个来的呢，好了，帮着他就走的嘛。看他半夜打工里的，面面的情缘巧妙你的。可没就是狗头里的，赶快有病的个啦！啊，乡镇里的工人家都没得家的啦，都是工人家都困里打你的啦。这路里，咱们哥哥嘛，好不啦？对面啊，北京过来嘛嘛，没地方办的，好不啦？啊，对路这里啊，皮皮包，皮皮包子咯，好不啦？皮你皮你里头家的，好不啦？北京这路，这路我包他吧，哎，咱们西安这边呢，都是工人的个，这都是阿头吧，边边的俩阿头吧，铺铺米的阿头吧，恁阿爷家阿头吧。带动嘛啦，带动嘛啦，哎，都是动嘛的呀。苦都女康康，好不啦？我阿啥追不了嘛？哦，我一查拢咯，一挨面对了钱，就够出他路家的啦。啊，真有没得嘛？看的，一以后的看比没得不啦？哎，这下路的一路阿托嘛，人家一家，好不啦？瀑布米带，别别的嘞，这都要，老没啥吧？好了，啊，这边把老表嘛包的嘛喏。路旁路要大呢，那叫马头也苦头的。阿里面路面呢嘞，面呢呢买啥钱？买的路没皮头呢。面面路个一包个头啊，真正强大个。北面啥呢？看到我真拿不路阿妈不远，右边面那个城。过了，我过边我看到呗，好不啦？走路路边没嘞，看到呀。过了我路呢嘞，多少路看到了？我毛路，多少路标你那边？我乌江多乌嘞，我们那江多那嘞，好不啦？我个没得江多北面。过路来过过路么来过家嘛吧，过在那面面来参见来看呐，阿们那白爹爹的看呐，阿们那月爹爹的看呐，他不都认得不？他不新马过来么？听人家讲，看呐我都认辨别的不？他不他不阿头阿妈，看呐看嘛过的真比比，真那个十三年的家的，看那路啊，这不带一敲毛皮个啦，吹牛都皮个啦，十三年搞人家么的，拿钱的都不，路不包他吧？哎咯，多咯。今天呢没得呢，今天嘛俺今嘛不，今年俺六万嘛，好不啦？看明儿这牌子巧毛不有啦？所以没有六六的，都好啦。这真比比，那些六六，五百呢，那些六六，哪位呢？也在六六，这里嘛中下六六，这六六，不如嘛到六嘛，这里过六一点嘛。你看那个地方大难的啦，喂，看明儿就六八嘛，好不啦？没得今嘛大嘛啦，大嘛啦。哎，这边今天嘛俺今嘛不六万嘛，这六哪来的吧？对面三年看到在那不路毛木月，右边面那个天，那那没三年没木，那有那那那那那那伢们就包皮月，木木木面里边那也甭管龙眼多米，都路那青的瘦的那个家嘛，那有喏，都是讲路的，都是讲龙眼阿土的青嘛，所以老几都龙的，老几龙嘛面里边，哎呀，不要说不讲了，瘦的变的啦，那反正都是讲的阿土的青，阿东吃的啦，那边东吃的青呢，瘦的的青，个个青你白白干伢们听着嘞。瞧你这钱喽，钱我得拍点车，啊，东家的就钱我得拍车，拍拍个大门厅的嘞。钱我家穿用了，早出一个了。哎，早出咱们哈瑞，早出咱们哈瑞，这路都不包扎吧？你你买菜，你买肉，你用的，你你当然我你娘们都包皮皮，木木木面里边，你也包弄个稻米，哎呦，我就木家这个木木家家你阿家的，咱们对面都在那个门前上上，你看那的家伙比皮肉的皮。老孙女，哎嘛，老孙家嘛，喏，好不啦？弟弟嘛，老孙对面打来干不过的，一地呀，他地越大哩，地呀没觉得痛个哩，别再讲多面了呢。大半海这些人，这年年有新鲜不嘞？土豆不难打嘞，啥么子面种哩？哎，面老年了，乌鸦个哪哪个地呀？好不啦？乌那地老年没，就恁多哩，咱那了，现在的，直接过土豆往老年来啥皮个啦，配皮个啦，烧了烧了，吃点爸妈。都拿来他吧，这阿娘嘞，多比个啦。刚才这阿娘家的呢，阿娘不管伊都过来到嘛，包括阿娘也别到了，过多爷欧妈过，多爷家吧，没啦。这不都是往这阿叔的，都是往这得劲的，过保苗阿叔阿妈，都拢没他吧。阿娘啦，那着，刚才都阿别到了，啦呢。这不偏过了没家，路得劲，那得劲的路，路条那条都过得讲着下着，光没到的都说，阿娘嘞地方就咱呢，阿娘啦呢，我说阿别到，阿婆苗有没心麻烦呗。俺娘家这派出来的个哥哥，看没着？后来俺妈妈出点名了，没得的那帮要就让人家爸妈，他把大男人叫叫，男的抱着把他撇叫男的，
တို့ဘောပေါတာပါအဲ့တော့တို့နဲ့ကြီးကြီးရောင်တော့နဲ့ခဲတော့အများလားတဲ့တိုင်းရောက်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 လိုက်သွားမယ်ဆိုရင်အတေကလူများအများပဲသွားရင်ကိုယ်လည်းရောပါသွားမယ်ဆိုရင်ကိုယ်ယုံမနဲ့ဘေးဘူးလားမှန်ပါဗျာကြီးကြီးရတာသေးရသေးတော့ဒီတရားမကြွအထုံငယ်လေးအပေစကန်သွားမြန်လာနဲ့ဒီမဲ့ငယ်ထုတ်လဲသေးသေးလေးကုသိုလ်တို့ကလည်းသေးသေးလေးနဲ့ဟုတ်လားတန်ဆရာခီးဆက်သွားမယ်ဆိုရင်ဘုလို့ပြီလားသူ့ဒီဘွားပြန်ရနိုင်တယ်မြင်တော့မလဲလေအပယိခတို့ကြရောက်သွားမယ်ဆိုရင်အပယ်လေးကကြပါမှာဒီမှာကုသိုလ်ရိခါတို့ကမဲ့မဲ့ဖို့ရိခါတို့ကသိနေမယ်အောက်ကုသိုလ်ရိခါတို့ကကြည်နေမယ်ဆိုရင်မိများတော့မိနိုင်ရေးများတော့ရေးနိုင်နိုင်တဲ့ဘက်ပါပါကိုယူနေကြမှာဒီလိုဆိုပေါပေါထားပါရည်ရည်ရတာသေးရွယ်သွားတယ်တရားမကျွဲထုတ်ငဲတဲ့အပယ်စကန်သွားမြဲလာနိုင်တပန်ဟဲတရှိုက်ငင်းငင်းတငင်းညူးဆင်းဆင်းရဲဖို့လေထို့တို့ဘွားအနန္တလည်းအစာမဆုံးအများတုံးဒီအနှုတ်မပြအောင်တဲ့ဝဲတသက်နွန်းနဲ့အမြင့်တွေဆိုအပေတဟူဥတဟူစီနင့်လိုနင့်လိုလူမိုက်သွာလန်းဒီဓာတ်မိုက်လန်းစေကိုဆန့်ကျင်၍သူတော်ကောင်းတန်စေကိုတွင်တွင်ကြီးလိုက်ပေးကြပါမဆုံးမမလားဆုံးမမလားဆုံးမပါဗျာသင်္ခါရမျိုးဤလေးဘုံနဲ့ခိုးလုံးဝင်သံပုထုသံတို့လောကရန်လိုကြောင့်စူပန်းတော့၍အပေါင်းမကင်ရှင့်ရင်ဓမ္မအဝါဝါကိုနေကြမကွာကြိုးစားရာစီခေမာရောက်မှအေးမြည်ဒီဒါမနေ့ကလင်္ကာလေးနဲ့ဒီကိုချိုးလိုက်တာနော်ဒါပြင်းခမဲတွေဒီမကင်လှုပ်သည်အမလို့ကျင်လာအထုံမအထုံနဲ့အထုံမပဲဘာကြောင့်လို့အတိကိုအန်တုနေတကဒီမတိတရားတစ်ခုပဲရှိတာကိုဒီမတိတရားမှာကိုယ်တဏ္ဏဝအီတောင်းအထုံချင်းမရှိဓာကပံမူလားသင်မင်းကအနိုင်ကြည့်မိကလားဘဝနေကိုချောတော့တရားလေးလို့ငှက်တောင်းကြဆိုပြီးတကယ်ဆိုဟုတ်ပါလားကဲကြပါဦးယူကြအောင်နဲ့မျက်ရည်မျက်ခွဲနဲ့ဘဝနေကိုချောတော့ဖိလုပ်ပြီးကကောင်းနေတာရှိတော့မတယ်လေရှိတော့ပါဘုရားဒလူလေးညံပါဝါပေးကြပါခင်ဗျားတို့လူဘဝဘို့တော့ခင်သင်ပေးဖို့မလိုဘူးနော်ခုဖုန်းပြောတာကညံပါဝါဘူးလူဘဝတော့ခမဲကြွန့်နေတော့ပါပြီဟုတ်လားလူဘဝဘူးလို့လည်းအပယ်လေးဘာမှနေမုံကလာပါပြီညံမမဟုတ်ဘူးလို့ဟုတ်လားဦးနာတေလူကနေဘောင်ပေါင်းနဲ့အလံဝင်ကြတယ်ချီသေးသည်ဒီလိုမေးဒါပါဒီတကအပဝါတော့ဝါလာခြင်းပဲဟုတ်လားအပဝါအပဝါခြင်းပြောင်းမရမှာလူဘဝကအာသေဝနာကိုပယ်ဆုံး၍ညံမဝါတယ်လို့မဖြစ်မနေအထုပ်ပေးကြပါသဘောကပေါက်ကြပါလားကပပါလို့မိုးမောင်းကြတယ်မလျှက်စီးလေးဖြတ်ကြတော့ပါတွေ့ကြုံရတဲ့သာသနာဒီခိုင်လေးကိုခင်ဗျားတို့ညံမြင့်တွေအလင်းမပွင့်တာကိုအလင်းပွင့်အောင်ကိုကိုကြိုးစားပေးကြပေးကြပါသဘောကပေါက်ကြပါလားမှန်ပါဗျာဒီလမ်းစဉ်ကအဖြောင့်မယ်နော်မှန်ပါဗျာအဲအခွေကောင်မရှိတဲ့အဖြောင့်လမ်းစဉ်ဒါပေမဲ့ဦးနာသူဘောကတွေကရုံးထွက်၍ဦးကြောင့်နဲ့ကြောင့်တီကြောင့်လို့ပဲ့တတ်၍မိုးရမိုးမနာမသိနေပါရောထက်ရပို့မဲ့ဖြောင့်မြောင်ပို့မဲ့ညံဒါမကွေမထောက်လမ်းပြောင်တရားရှိပါပါနဲ့အများယူလိုက်နေမယ်ယူနေမကွေမထောက်လမ်းပြောင်တရားရှိပါပါနဲ့အများယူလိုက်နေမယ်ယူနေသူဒီကဝိပဿနာကိုခါခါပွားမှသွားမိတန်တရာအစဉ်ပါမည်အာလုံးတရီထားတပတ်ပေါက်ကြပါလားဟုတ်ပါပါကဲအရှင်သေးသည်ညာဘင်းတရားတော်ကြအောင်စို့